မမလေးညီမလေးတို့တီးတီးဆိုပြိုင်မွဲအတွက်ရှောက်လာတော့တင်ကြမလေးမမတင်ရမလဲညီမလေးကိုင်းနဲ့အမှတ်51အရှိမြင်းမြိုင်ဝင်လန်းရွှေထုတ်တင်ဝင်တောင်ဝင်မြို့နယ်တို့ရုံးချိန်ကျွဲမှာလာရောက်ပေးပို့နိုင်ပြီတော့အသေးစိတ်အချက်လက်တွေကိုတော့ဖုန်းနံပါတ်39965533438နဲ့39443130038တို့ကိုဆက်သွယ်ဆုံစမ်းနိုင်ပါသေးတယ်မမအင်ဂျင်ရငါလည်းတွေ့တယ်ကွာဒုလို့ပါရောမင်းရငါရဝင်ပြန်လိုက်မယ်လေမဖြစ်နိုင်တော့ကွာငါကိုမန်တန်တင်တရှင်းရေးဖို့နေတာဒီတောင်ကောင်းကောင်းတိတိတာမဟုတ်တာမင်းလည်းသိတယ်မင်းကအဆုတ်ကောင်းတယ်လေအဲ့တော့တင်းဆိုပြန်ပြန်မှာမင်းကဝင်ပြိုင်ငါတင်းရေးပြန်ပြန်မှာဝင်ပြိုင်မှာပေါ့ကွာကိုပိုင်တန်တင်တရှင်းအသေးဖြစ်ကြောင်းမိမိကိုယ်တိုင်ပိုင်ဆိုင်ကြောင်းတာဝန်ခံရမယ်တဲ့ခြားတင်းရေးပညာရှင်တို့ဤတရှင်းစာသားများနဲ့တန်တင်များကိုယ့်ယူထည့်သွင်းရေးသားခြင်းမပြုရပါတဲ့ဟာကောင်းလာပြီလားငါတော့ကြီးမဝက်သက်ပေါက်တယ်ပဲဆိုဆိုဒီပွဲကိုပြန်ပြစ်အောင်ဝင်ပြိုင်မယ်ကွာยีดูมะซูตะอู้ลิอเนซงตะชินะปุเป้ปุชิเมียะเมลุเลซูเย่เปียเป้ปุบากาวิดีโอแคมราเพียงผิดสิโฟนแคมราเพียงผิดสิวิดีโอยายกูดาโดตีซูโมวิดีโอไฟโดโมโฮออดิโอซิสเต็มเป48กิโลเฮิร์ตซ์เนอะตูดาตีซูโมเรเนอเนซงกีตาร์ตะลงผิดตีคันโมปาวนยามาผิดเด้ะตะคาลีรองเลซิมะเปียราเลคว้นลุไลปอกกวาเซญเยนีดาเมเปียไลปาลากိုလိုက်ကျွန်တော်ဒီနေ့ရှုထွက်တင်ခဏသွားလိုက်အောင်မယ်အိမ်မှာပြိုင်ပွဲဝင်ဖောင်ရဲ့တချင်းဖူဒူဖိုင်ပါလဲ stick cd dvd နဲ့တာဝန်ယူကြောင်းဝန်ခံရေးသားဖော်ပြချက်တွေကိုလက်မှတ်ထိုးအောင်မယ်ပြီးတော့ကျွန်တော်ကိုယ်တိုင်ရှုထွက်တင်မှာပေးပို့စာရင်းသွင်းပြီးတော့ register လုပ်အောင်ပါအဲ့တော့ဂိတ်ပတ်မှာကျွန်တော်ကိုလက်မှတ်လေးတစ်ချက်ထိုးပေးအောင်ဗျာဟောမြန်မာရငါညီကျေးဇူးတင်ပါတယ်လေကနေပြိုင်ပွဲဝင်ခြင်းနဲ့ပြိုင်ပွဲဝင်တွေကတချင်း data file 16 bit 48 kHz တချင်းစာသားပြိုင်ပွဲဝင်ဖောင်အဲ့ဒါတွေကိုပို့ပေးရမှာအကယ်၍များကျွန်တော်တို့ပို့ပေးတဲ့တချင်းကအဆင့်တစ်ခုတက်ဝမ်းအကြောင်းကြားပေးဦးမှာအကြောင်းကြားပေးပြီးွားလို့ရှိရင်ကျွန်တော်တို့တွေကရန်ကုန်မြို့ကြီးမှာထပ်ပြီးတော့ရှင်ပြန်ရမှာအဲတခုတော့ရှိရနော်အငင်းပွားမှုတစုံတရာရှိခဲ့လို့ရှင်ပြိုင်ပွဲချင်းပါရေးကော်မတီရဲ့ဆုံးဖြတ်ချက်သာအတူယူမယ်ဖြစ်ကြောင်းဆိုတာလဲပါတယ်နော်ဟဲ့ငါရဲ့အသက်ရွယ်နဲ့ဟဲ့သူတို့ကဘလို့လောက်ဝီလက်ခံမှာလဲဟဲ့တိုင်ပွဲဟာအသက်ကမ်းမရှိမြေသူမဆိုးမြေရင်းအသက်ရွယ်မဆိုးပဝင်ရှင်ပြိုင်နိုင်ပါတယ်မဲရည်တင်ရဲ့အတန်ဆစ်ဖို့အတွက်ကလူကိုယ်တိုင်လျှောက်လာနဲ့သွားရမှာနော်ဟွန်းအသက်16နှစ်မပြည့်သေးတဲ့လူဆိုလို့ရှိရင်မိဘသဘောတူညီချက်ရပြီးမှလို့ပါတယ်နော်ဟွန်းတဲ့ရအသက်16နှစ်ပြည့်ပြီလား16နှစ်ပြည့်လို့ချွတ်တူတာရနိုင်ပြီဟာဟုတ်ပါပြီအတန်ဆစ်ရကြလို့ရှိရင်အနည်းဆုံးသင်းသုံးဖို့ဆိုပြနိုင်မှုအတွက်လည်းကြိုတင်ပြင်ဆင်ထားအောင်နော်ကိုယ်ပိုင်တဆင်တစ်ချင်းအစ်တစ်တီကိုတည်ဆုံရှင်ပြန်ရမှာဆိုတော့အဆင်ပြေနိုင်ပါမလားအေးစေးပါဘာမှမစိုးရင်ပါနဲ့ဘာတချင်းလာလာမောင်တို့အကောင်းဆုံးဝင်ပြန်ကြတာပေါ့ရန်ကုန်ကပြိုင်ပွဲဝင်နေကြတော့လူကိုယ်တိုင်ရွှေထုတ်တင်ကိုသွားသမတ်ဖောင်ဖြစ်ပြီးတော့ရွက်ချစ်ဆက်လို့ရမယ်လို့သိရတယ်ညနှုတ်လို့နေဝေးရလူတွေတက်ကြတော့ဒီတော့လည်းဘာမှစိတ်မပူနဲ့ဖောင်ပြဖို့ပုံစံနဲ့လွယ်တဲ့အချက်လက်တွေကို Viber Number 09940001410ကိုပေးဖို့စီရင်တယ်ကိုအားလုံးစင်တယ်I don't know what to say, so I don't know what to say, so